Namo Dada. Namo Dada. Bhagavado. Arahado. Namo Namo Dada. Ye pale sia ro ye. Tajan twin dhamma dana kutu pwe. Tini sia ro nga chain na ho le thura. Usin le de chain la wen pi lo kutu yu ba au me sa pi lo la ho ra ba. เตียเตียเอาถ่าเตียสังขังพ่นไปตาบาอยู่เยอะแล้วสรุปกุตุยาบ่ตัดตัดไปเว้ยไอ้อะไรโหอุเซงอ่ะไม่เมษิจิมอุเซงบรรพบตาริยาเตียอัธุบละเลยสิเตียอัธุบเลยสุยแม้พ่นนิพพานยาบ่สรุปสกะลงนี้โกบ่มีได้สกะลงนี้โกข้องโกผิดท่าได้กะลูกอ่ะข้องบ่มอเยอะหรอกดีวนโดจิผิดน่ะเออบ่ด้วยสบ่มาไม่ด้วยอ้าวจ้ะ เบลอมามาซาลุเมียเลยดิไม่พ่นนิพพานนี่หม่อจีเนี่ยนะด่านเนี่ยเปเตียเนี่ยไม่ใช่ปัญญาเลยโหมาอเมริกันยอดเซโนโพธะบาลีปมาริเตียสังฆะเนี่ยโหไอ้เบกอภิเลี้ยวละปาเลยดิปมาวิยะမျိုးตะบี้ดิเนี่ยไอ้หนองจะพี่တော့โพธะบาลีบาเวตรุแล้วละอ้าเตอะเมจิเดบายวยเจ็นเนี่ยเตียอ้าเตอะเลยสรุปสิทธิ์แท้มาเอเจนน่ะเบ้ ชินๆเลยเว้ยอินนาปิสเว้ยเออสิทธิ์เอโบเว้ยกูแล้วไปบาแล้วสรอกสิทธิ์เอโบเว้ยหุดิกูก็เสยยืนด้วยนี่เคยยောက်ตัวเราไม่ติดอุเซรงงงๆเราว่าสรดิเล่งเงินตวินนี่ดิสรดิตะจันอัตตะนี่รู้ว่าสรเป็ดเป็ดเลยออกก็ตวินจี้ดิบาดิกูอ่ะกูก็ไอ้นี่สิได้ล่ะยืนด้วยนี่สรอุเซรเมนด้วยไดนามาสรโหเว้ยก็ ဘလုံးကွင်းတောင်းကရေတွင်းကြီးဆိုတနေ့တခါပက်ရတယ်ဘာပက်မှပြဖို့ဆိုလို့ရှိရင်ဒီတွင်းကြီးတွေအနေရရဖိပြီးတော့ရေကအစ်စ်မထွက်တော့ဘူးအဲ့ဒါအရင်အဟောင်းကလည်းကြာကြာကြီးလောင်လာတော့သွောပုတ်တယ်အဲ့ဒါဘာလို့ပြရတော့အမြဲတက်သွားပက်ထုတ်ပြရတယ်လဲပြရတယ်ဥစဉ်ကအဲ့ဒါတက်ဖြစ်စေချင်တာဒီခုဝေထားတဲ့စောက်လေးကမနေ့ကနှစ်ခုမှဟောရပါပဲ လူဟာနှစ်တည်နဲ့အတူတူလူတွေလည်းတက်နေရမယ်ဥစဉ်ကခုကြုံနေတာကနှစ်တက်လို့ပြောတော့နှစ်ကတက်တယ်ဟုတ်တယ်ဘာလို့ဆိုတော့မနှစ်ကတကူးလာမှာဒီပန်းပွင့်နေဆိုဒီနှစ်တကူးလာကျတော့အဲ့ဒီပန်းလေးတွေကအစ်စ်ပဲပန်းပြန်ပွင့်နေအဲ့တော့နှစ်တက်ကြောင်းအထောက်ထားတွေရှိတယ်ဒါပေမဲ့လူကြတာမတက်တော့ဘူးလို့သူတို့ထင်တာနှစ်ကတာတက်သွားတာလူကအိုးနေလို့တင်တာမဟုတ်ဘူး လူကလည်းတက်လို့ရတယ်အဲ့တက်လို့ရတယ်အနေနဲ့တက်ကိုတက်ရမယ်အဲ့တက်ချင်တော့ဘာလို့ရမလဲဆိုတော့ခုနရေတွင်းနေလို့ပဲရေတက်ထွက်ချင်တော့အရေဟောင်းတွေကိုပက်ပြဖို့လိုအပ်တယ်အဲ့ဒါကုစားဟာရေဟောင်းတွေပက်ပြနိုင်တယ်ဆိုရင်ကိုတော်ပါပြီအဲရေဟောင်းတွေပက်ပြနိုင်သလောက်ရေတက်ကလည်းထွက်ပါပါပဲဘယ်လောက်တင်အားတွေရမလဲဆိုရင်လည်းပဲဒီ အဟောင်းနေဘလောက်တန့်သွားလဲကုန်သွားဖို့ပြောတာမဟုတ်ဘူးเนาะအဟောင်းရပ်သွားပါပြီဆိုရင်ကိုမနေတော့ဘူးအဲ့ဒီအတွက်ပေါ်ပါပါပါလေးပါပဲเนาะဒါပေမဲ့ပေါ်ပါပါပါလေးဘယ်တရားထိုင်တဲ့ဤကဘယ်လဲဆရာတော်ကြီးဟောတာဆိုတော့ဦးစေးကတော့ဒီအဘေးမှာကြောင်းလေးကိုနည်းနည်းပြောပါမယ်เนาะအခုနာအင်္ဂလိပ်ကြီးပြောတဲ့ inner peace ဆိုတယ်စိတ်ထဲမှာအေးသွားဖို့ပါပဲဆိုတော့စိတ်ထဲမှာဘာတွေကပူနေလဲလို့ အဲ့လိုစဉ်းစားကြည့်ရမယ်เนาะဒါအားလုံးကြားဖို့နားဝနေဆိုရင်တော့အခုဗမာပြည်သားတွေဆိုရင်တော့သိပြီးတော့မေးစရာမလိုပါဘူးဟိုကြားဖို့နားဝဆိုတော့ကသူများကြီးကသူများအတိသူများခံစားချက်တွေကိုဖယ်ထားလိုက်ပြီးတော့ကိုယ့်ရဲ့နေရာကိုယ့်ခံစားချက်နဲ့ကိုဖြေဘာတွေပူးနေတယ်ဆိုအခုကြားရတာတွေအကုန်လုံးပူတယ်ဒေါသတက်စရာတွေကြားနေနဲ့ပူတယ် တခြားနေရာတွေမှာအေးများပြည့်စုံနေတယ်ဆိုတော့အဲ့လောဘတက်စရာတွေများများကြားလေဒုစီမှာအဲ့လိုတက်စရာမရှိတော့ပူတာပဲအဲ့တော့ဗာရင်းနဲ့ပူနေကြတဲ့ဥစဉ်လောဘတွေကြောင့်လည်းပူတယ်ဒေါသတွေကြောင့်လည်းပူတယ်လို့ပြောရမှာပါပဲเนาะဒါကိုယ်အတိနဲ့ကိုယ်ပေါ်စာကတော့ကိလေသာတွေနဲ့ပူတယ်လို့သုံးတာပါပဲတကယ်တော့ဒေါသဖြစ်စရာတွေတွေကအများဆုံးပူရတယ် နောက်ပြီးရင်ဘာနဲ့ပူရသေးလဲ? လောဘဖြစ်စရာတွေနဲ့ပူရတယ်ဗျာဒီခုကိုယ်ဆိုရင်မိုးရတော့မယ်
Molo lilo nezia mesibu. Alo linari apian lebe puarabe. Hobby el puyetro. Eri pajampu de lelo. The casinagila. Aguna loba pisciari jaule pure. Doda pisciari jaule. Pubare Eri loba pisciari. Doda pisciari ha. Go canago re machia la. Canago e bimbe machida la singo. เป็นมาสิอ่ะเหรอเออโหเนียวโหเจ้ารู้อะไรจะเอาเสียงอ่ะซ้อๆซ่าๆไปอ่ะดีๆยังสึกมาอจ้วมแม่อยู่ตาบาสิจาบูนาวะสึกลงนี่ลงๆไม่ต้องเนี่ยกูเสร็จแต่ขันซ่าอะไรได้มั้ยเปียวกูเสร็จแต่มาขันซ่าอะไรได้เปียวเองอมันเตียเนี่ยจะรู้หนีไปเออขันซ่าจะไม่ใช่ได้ จ้าวนาวาดิเปียวเองอมันเตียเนี่ยแหละเวทตะเลยเนาะเตียชากูมาด้้วยสุดแล้วสึกลงเนี่ยไม่ย้อนเนี่ยเนาะเจรุเยลบอภิเสียดิโทบอภิเสียดิบ้าจองผิดอะไรเลยหูน่ะเปียวไปเลยโหมาไปแล้วได้ป่วยได้ผิดแล้วโหมาหลูนี่ยันเนี่ยไม่ใช่หรอกกูโหมาเปียช่องเต็งเนี่ยแท้เอ้อแล้วจ้าดาดิจองผิดทําบ่ล่ะเอ้ออะไรอ่ะ อุเซนโนตะไกดิตะกมัยดิยะยินแน่มาล่ะอะเปญมาล่ะยินแน่มาล่ะเอ้ออะไรชินมาตะจองเบลောบะผิดเสียเบดอดาผิดเสียมะกุขคณะกูเรก็จองผิดตามบ่อะเปญโกอายุปุละยิอะเปญลောกะยิตะคูโลมาเสร็จตวยาสิญะสิเนเสร็จตวยปิรอติยะเดอะเส้นสรละสิเดนานเนเสร็จตวยปิมาติยะเดอะตันนะคองเนเสร็จตวยปิรอติยะละ นั่นชาเนี่ยเสร็จด้วยปิรติยะราเนี่ยล่ะบ่จันเนี่ยกูเนี่ยเสร็จด้วยปิรติยะราไอ้ตัวไอ้ที่โหลขอบาเลยเนาะพุทธบาอยู่บ่เปียสโคโลเลยเนี่ยเอ้อไอ้โหลนี่6งาမျိုးหลอกก่อยไปคันซ้าเจ๊ยาสิอเปญง่าไอ้โหลเนี่ย2မျိုးပဲရှိတယ်ဗျာเอ้อบาเลยဆိုတော့จีนัสยาฤเนี่ยจีนัสยาฤเอ้อหลอกะอีโหนိတ်เสร็จน่ะไอ้นึกเว้ยบาเนี่ยบาเลย အဲ့ဒီဂျင်းနတ်ဆရာတွေမဂျင်းနတ်ဆရာတွေဆိုတာလေခန္ဓာကိုယ်ထဲမှာမရှိဘူးဘယ်မှာရှိရတော့အပြင်းမှာပဲရှိတာပဲဒါကြောင့်ဦးဇင်းတို့ဂျင်းနတ်ဆရာရှာမယ်ဆိုလို့ရှိရင်အပြင်ထွက်ရှာတာเนาะအခုတော့မှာအပြင်မှာဂျင်းနတ်ဆရာရှာလို့မရလို့ဘာရေးရေးစရာမန္တတေကိုလုံးပိတ်ထားနေအခုတော့ကြောင်းရလာပြီဆိုတော့ကြောင်းရရင်တော့ဂျင်းနတ်ဆရာကအပြင်းမှာရှာလို့ရမှာမဟုတ်ဘူးဘယ်မှာရှာမှာ
တွင်းထဲမှာရှာမှာဘာဖြစ်လို့ဆိုတော့တွင်းထဲမှာကခုနချစ်စရာလည်းမရှိဘူးမုန်းစရာလည်းမရှိဘူးတဲ့ဘုရားကအတွင်းထဲမှာသိစရာပဲရှိမှာတဲ့အဲ့ဒါခုနစင်္ဂလေးပြန်ပြောလိုက်အောင်ဒီစိတ်ပူကြတယ်ဘာတွေနဲ့ပူတော့ဆိုရင်ချစ်စရာတွေကိုကြောက်လောဘပုံတွေလည်းပူကြတယ်မုန်းစရာတွေကြောက်ဒေါသပုံလည်းပူရတယ်အဓိကအပူကတော့ဒီနှစ်ခုကိုအခြေခံတာပါပဲလောဘကအစဉ်စဉ်ပွားလာရင်မာနပူတွေဒိဋ္ဌိပူတွေအထိဖြစ်နေပါတယ်ဒေါသကဆက်ပွားလာရင်တော့အိတ်တာဆိုတဲ့ jealousy ပူတွေပေါ့နော်အိတ်တာပူမစ္စရိယပူအဲကုတ်ကုဆဒီတန်တရာနောင်တတန်တရာပူတွေတလို့ပွားလာမှာပေါ့အဓိကကတော့ဘာလို့လောဘနဲ့ဒေါသပဲအဲ့တော့ဒီစိတ်လေးဟာဘာကြောင့်ပူနေလဲလဲဆိုရင်အဲ့ဒီအပြင်းအာယုံတွေရှိကိုတွားတော့လျှောက်လဲနေလို့เนาะအဲ့ဒီအပြင်းအာယုံတွေဆိုတာကလည်းချစ်စရာတော့မို့မုန်းစရာဒီနှမျိုးပဲရှိရဆိုတော့ချစ်စရာနဲ့တိုးရင်လည်းပဲအဲချစ်စရာအာယုံကိုအာယုံပြီးပြီးတော့လောဘဘူးမိပါပဲအဲမုန်းစရာကိုအာယုံပြလိုက်ရင်လည်းဒေါသကိုအာယုံပြပဲဒါဆိုရင်ဒီစိတ်လေးအေးဖို့ဆိုရင်ပထမဆုံးဘာလုပ်အောင်လဲဆိုတော့ဒီစိတ်လေးအပြင်းမလဲဖို့ကပထမဆုံးစလုပ်ပါဘာလို့ ਆ မလဲစိတ်ကလေးအပြင်းထွက်မလဲဘို့ဘာဖြစ်လို့အပြင်းထွက်လဲလိုက်တာ ਨੇ ဘာဖြစ်မလဲအပြင်းမှာဘာရှိလဲချစ်စရာရင်ရှိရယ်မုန်းစရာရင်ရှိမယ်ဘာနဲ့တူတူပူတယ်အဲချစ်စရာလို့တွေးလိုက်ဟိုးတခြားနိုင်ငံတွေဘာတွေမှာကြားဟူတာတွေရောဘာတွေရောအင်တာနက်တခြားရော Facebook တွေရောကြည့်လိုက်မိတွေတခြားတွေမပြတ်လာပြီးတော့ပျော်စရာကြီးတွေနဲ့ပန်းကင်းကြီးတွေနဲ့ကတာယာနေတာတွေကဘာသူမှကြောက်စရာလို့ပဲသွားရတာကိုကြည့်လိုက်
တာမျိုးတို့ရှိကြတော့မပြည့်စုံဘူးကွာဆိုပြီးတော့တခါဒီချစ်စရာရင်းနဲ့ဝေးရလေရင်းဆိုပြီးပူပြန်တာပဲမုန်းစရာတွေနဲ့ကြတော့လေနီးရလေချင်းဆိုပြီးတော့ပူတာပဲအဲ့ဒါဒုက္ခဆိုတာလေတကယ်တော့ဒီနှစ်ခုပဲရှိတယ်ကြာဦးနာပါတယ်လျှောက်ပြောမနေနဲ့ဥစဉ်တို့ခံစားချက်အရာလူတယောက်မှာဒုက္ခနှစ်ခုပဲရှိတယ်ဘာလဲဆိုအဲ့မကျေနပ်စရာတွေနဲ့ကြုံနေရတာရဲ့ကျေနပ်စရာတွေနဲ့မကြုံရတာရဲ့ဒီနှစ်ခုပဲအဲ့ဒါဒုက္ခတွေကိုဘလောက်ဒီပဲရစ်ပြမင်းနဲ့ဥစဉ်ကိုခဏခဏမေးတယ်ဟိုသူတို့အမေကန်ရောက်တော့လေဘာပြတိတ်ဆင်းရတာပဲဆိုလို့ဖုံဖုံနဲ့ဒီလိုနေကကြီးอ่ะဟာတိတ်ဟုတ်ပါဘူးကွာလို့ပါပါပေါ့လို့ဖုံဖုံလည်းနောက်ပြန်ပြီးတယ်တကယ်ပြောတာပါလို့ဘယ်တော့ပါပါတော့နှစ်ခုလည်းရှိတယ်လို့ဆင်းရဲဘယ်တော့များရှိတော့ကိုယ်ခံစားချက်ကိုပြောဘယ်နှစ်ခုရှိတော့ဟုတ်ကြားဘူးနားပါတယ်ကြောင့်ခင်ဗျားတို့ရှုပ်သွားမှဆိုလို့ဟိုကိုယ်စရင်ကိုရှုပ်နေလို့ရှိရင်အပြင်မှန်တွက်ဖို့ရတော့ခဲရင်သွားပြီကိုယ်စီရင်ကိုရှင်းရှင်းလေးကြည့်ကျွတ်နိုင်ငံမှာဆင်းရဲကနှစ်ခုပဲရှိတယ်အဲ့ဒါပါဆိုမကျေနပ်စရာတွေနဲ့ကြုံနေရတဲ့ဆင်းရဲနဲ့ကျေနပ်စရာတွေနဲ့မစုံတဲ့ဆင်းရဲကျေနပ်စရာမစုံတဲ့ဆင်းရဲအဲ့ဒါရှိသေးလားရှိပါဘူးဘာကောင်းစစ်တတ်တာခုကမ္ဘာနိုင်ငံသားတွေအကုန်လုံးကိုတကယ်ကိုသစ္စာရှိတဲ့တာဝန်ခံနေတဲ့အုပ်ချုပ်သူတယောက်ကခင်ဗျားတို့ရဲ့မကျေနပ်စရာတွေအကုန်လုံးကင်းစင်မယ်ကျင်းနဲ့ဇာတ်ရည်အကုန်လုံးပြည့်စုံမယ်ဆိုပြည့်စုံစေမယ်ဆိုနောက်တော့ဘာတောင်းစာရှိသလဲရှိပါဘူးခင်ဗျာလောကထဲမှာလိုတာဒီဒီနှစ်ခုပဲနော်လောကရဲ့ဒုက္ခလည်းဒီနှစ်ခုပဲအဲ့တော့လောကထဲမှာဒါကြောင့်မျက်လုံးမဖွင့်ကြည့်ကြည့်နားပဲဆင်ကြည့်ကြည့်တွေ့နေတာလည်းနှစ်မျိုးပဲဘာလဲဆိုတော့ကျင်းနဲ့ဇာတ်ရည်မကျင်းနဲ့ဇာတ်အဲ့ဒါကိုအခြေခံပြီးတော့ဥစဉ်တို့စိတ်မှာပူကြတယ်ဆိုတော့ပထမဆုံးကတော့ဒီစိတ်လေးကလေးလိုကလေးစိတ်ဆိုရင်ကလေးကဟိုခရာဟိုရေနွေးကိုကျွေအိုးလိုဟာမျိုးထက်ကားသာသွားလက်နဲ့ကင်လိုက်ရင်ပူတယ်ဒါပေမဲ့နောက်တစ်ခါသွားကင်ရင်လည်းပဲထက်ထက်ထားထက်ကင်တာပဲအမှတ်မရှိဘူးအဲ့တော့ဥစဉ်တော့လည်းအဲ့လိုဖြစ်နေတာကလေးတည်းဆိုတယ်ဗျဒီစိတ်အပြင်ကိုလဲလိုက်တာနဲ့ကျေနပ်စရာနဲ့သုံးဖို့မကျေနပ်မကျေနပ်စရာတစ်ခုနဲ့တိုးပြီးတော့ပူမှန်းသိတယ်ဒါပေမဲ့အပြင်ထွက်ရမှာတော့ကြောက်လာဆိုတော့နောက်ဆုံးကျဘယ်လိုဖြစ်တော့ဆိုတော့မပူရမနေနိုင်တဲ့လူမျိုးပူစရာမရှိဘူးဆိုတော့ဘယ်ဆိုလမ်းသားမှာဟိုကဘယ်မှာဘာများကြားသေးတော့ဘယ်မှာများမီးလောင်ကုန်တော့ဘလောက်တော့အဲ့ဒါလေးကြားပြီးတော့မှတောက်လေးပါလေးခောက်ဆဲဆိုပြီးမှကျတော့နေပြောထိုင်ပြောရှိတယ်နော်မဟုတ်ဘူးဆိုဒီစိတ်ကအေးနေလို့ရှိရင်အေးပတ်နေတယ်လို့ပဲစိတ်နေမကောင်းဘူးဘာဖြစ်လို့ဆိုတော့ပူစရာမရှိလို့ဟာအဲ့လိုရှာပြီးတော့ပူနေတာမင်းတို့အဲ့လောက်ကြောင်မယူနဲ့တဲ့ပုတ္တဇနောအိုမာတကောဆိုတာအဲ့လောက်ကြောင်ပြောတာမင်းတို့ကိုတတ်တတ်ခါယူနေပြီပြောတာမဟုတ်ဘူးဒါကြောင်ပူမှန်းသိပေမဲ့ဒီနေရာမသွားဘဲကိုမနေနဲ့ဆိုတော့အခုပထမဆုံးတရားထိုင်နေဆိုတာကြီးကြီးကျယ်ကျယ်ကြီးမက်ဖို့ကြီးနိဗ္ဗာန်ကြီးကြောင်မပြောပါနဲ့အပြင်သိအလဲကျူးနေတဲ့ဒီစိတ်လေးကိုကိုယ်ခန္ဓာကိုပြန်ကန့်အောင်မှန်သိအောင်လေ့ကျင့်တယ်လို့ပထမအဆင့်ကိုသဘောထားပါမှန်ပါပါနော်အဲတရားရဖို့မရဖို့ပထမဆုံးမစဉ်းစားပါနဲ့ဒီစိတ်လေးဒီခန္ဓာကိုစိတ်ဝင်စားလာဖို့ဒီလိုပေါ့ဗျာဒီသားစိုးသမီးစိုးတွေအပြင်မဲ့လဲနေလို့ရှိရင်အပြင်မဲ့ပါပဲအပေါင်းအသင်းတွေပဲပျော်တယ်ကဲကိုအင်ကိုမကပ်ဘူးဆိုမိဘရင်ဆက်စည်းရတယ်ဘောလို့ဒီကလေးတွေဒီအိမ်မမကပ်ရင်အိမ်ရဲ့အတွင်းမှာဘယ်လိုအခက်အခဲရှိတယ်ဘာညာဆိုတာအဆိုးကောင်းဘာမသိနိုင်တော့ဘူး